သမီးကတော့တကယ်ဟိုဟာတီတီဆိုတဲ့ကောင်မလေးနဲ့ဟာတိ ਉ ဆောင်တော့တော်တော်မူရမှာပါအာဟာသားတွေလည်းပါတယ်အဲ့လိုငိုရမယ့်ခန်းတွေတော့အများကြီးပဲအဲဒုတိယမြောက်ကပေါ့အဓိကဘာလဲဆိုတော့ဒီအဲချူတင်ပြင်ဆင်မှုကတော့အဲဇညွန်းနေတော့ဖတ်ထားတယ်ပေါ့နော်ကျန်တဲ့အပိုင်းကတော့ဘာမှမလုပ်ရသေးဘူးမအားတာလည်းပါတော့လေမဲအခုအဲဒါပြီးတာနဲ့ကျွန်တော်အဝတ်စားပိုင်းတွေရောဘာတွေရောပြင်ဆင်မှုအတွက်တွေ့ရအောင်ပါတွဲဖက်အများဆုံးဆိုတာကိုယ်နဲ့တွဲပြီးတော့ပြင်ဆင်အော်အာမဖွေးဖွေးပါပဲအရန် so excited ပဲဘယ်လိုမဲဘိုးလူတွေအောင်မဟုတ်လားအရင်ကတကယ်ရင်ခုန်မိပါတယ်ဟိုပုံမှန်ထက်ကိုနှစ်ဆသုံးဆလောက်ခုန်မိပါတယ်အခုတော့မှအဲနှုတ်ဆက်ဖို့နည်းနည်းကြောက်နေပါတယ်အဲ့လိုမျိုးဖြစ်နေပါတယ်အဲချိန်တယ်အကုန်ကြိုက်တယ်အဲအကုန်ကြိုက်တယ်ဆိုတော့ဘာလဲဆိုတော့အဲကားတော်တော်များများရုပ်ရှင်ကားကြီးတွေအဲတစ်ခါကြာလို့ရှိရင်မကြည့်ပြဘူးပေါ့နော်ဒါပေမဲ့အာမော်ဖွေးကားဆိုလို့ရှိရင်တော့အဲ့လိုချိန်ပြတယ်ပေါ့နော်အဲဇကားတွေမှန်မြတ်ရုပ်ရှင်ကြီးကားဆိုလို့ရှိရင်တစ်ခါတွေတွားကြည့်ရင်အဲ့လိုစာပေနိုင်ငံခြားခါနဲ့အဲ့လိုဖွေးကားနဲ့ယုံတင်လို့ရှိရင်အဲ့လိုမဖွေးကားကိုပုံကြည့်ပြဘယ်ကားသဘောကျအောင်လဲကျွန်တော်အကြိုက်ဆုံးကတော့အဲ့သရိုးသမီးလဲကြိုက်တယ်အာပြီးတော့အဲ့ကာဗွန်နိုက်အောက်ဆိုက်ကာဗွန်နိုက်အောက်ဆိုက်လားအဲ့ CO2 လားအဲ့အဲ့ဒါလဲလုံးဝကြိုက်တယ်ဘလို့ကြိုက်လို့ကြိုက်မှမသိသေဥဆောင်ချက်တွေကကြောက်ဖို့ကောင်းသူဥစားလဲဘလို့လဲဆိုတော့အဲအဓိကတော့အကုန်ကြိုက်ပါတယ်ဒီသမီးရဲ့ဒီအဲဒီကားမှမဟုတ်ပါတော့တခြားဝိုင်းရင်အနုပညာရှင်တွေလည်းအကုန်အားကြပါကိုကိုတိုင်းကအခုမှဆလန်းတော့ပညာသင်ယူအောင်မှဆိုတော့သမီးအနေနဲ့တော့ပေါ့နော်ကိုကိုတိုင်းအဆအဆုံးဖြတ်တယ်ပေါ့နော်တကယ်ဒီအမဖွေးဖွေးတို့ကိုရဲရင်အောင်တို့အကိုလွမ်းပိုင်းတို့တကယ်ဝိုင်းရင်အနေနဲ့တယောက်ဆောင်မှဆိုတော့သမီးအနေနဲ့ပထမတော့နည်းနည်းအဲလန့်မိပြီးတော့ပေါ့နော်သမီးဖြစ်ပါမလားမဖြစ်နိုင်တော့ဟိုအဲ့လိုမျိုးတွေတောင်ပြောတယ်ပေါ့နော်သူတို့ကလည်းလောက်ကြီးပါညာဆိုတာနဲ့အဲ့ဒါသမီးအနေနဲ့အခုဒီကားလေးမှပါဝင်ဖြစ်တာပေါ့မြင်ရတော့မယ်ပေါ့နော်ဟုတ်ပါတယ်အရင်တချို့ပြိတ္တတွေဆိုရင်လို့ရှိရင်တော့ပြောပါတယ်အဲ့လိုသမီးဘလိုမျိုးပေါ့နော်အဲသိက္ခာကြီးပေါ်မှာကြည့်ရှင်တယ်ဆိုတော့ပြိတ္တတွေပေါ့နော်ဘာပဲဖြစ်ဖြစ်အဲစူးစမ်းအားထုတ်မှုအပေါ်မှာလိုက်ပြီးတော့အခုပြိတ္တကြီးပေါ်မှာတွေ့ရတော့မယ်လို့ချေစူးများကြီးတင်ပါတယ်အရင်နေ့ကအဲရောက်တော့ရောက်လာခဲ့တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကိုယ်တိုင်ကကို ready မဖြစ်သေးတော့လက်မခံပြတ်တာပေါ့နော်အဲအခုမှဒီကားလေးကလည်းအမှန်တော့အစတော့ကတော့ကျွန်တော်ကြောက်နေမလို့သေးဘူးဆိုပြီးတော့အဲ့လိုမျိုးစဉ်းစားထားတာပေါ့ဒါပေမဲ့လည်းသမီးဒီကော်ရက်တာလေးနဲ့သမီးနဲ့လုံးဝလိုက်တယ်အဆင်လည်းပြေတယ်ဆိုတာနဲ့သမီးကအဲ့ဒါစ조사ပြီးတော့လက်ခံလိုက်တာပေါ့ပြီးတော့အဲဒီစောင်းညပြသူကထုတ်လုပ်တဲ့ဒါမူပိုင်နှင်းစီမမကိုလည်းကျေးဇူးအများကြီးတင်ပါတယ်မူပိုင်နှင်းစီမမမောင်မူပိုင်နှင်းစီကိုလည်းကျေးဇူးအများကြီးတင်ပါတယ်ချုပ်ထီးတာပေါ့နော်အခုကိုပုံစံကိုပဲကြည့်အရင်ကဆိုတတ်တတ်လက်လက်ကလက်အဲအဲ့လိုမျိုးပေါ့နော်ဟာသားတွေအမြဲတမ်းပြောနေတယ်လူအခုကျနည်းနည်းလေးအငြိမ်မရတော့မယ်ပေါ့နော်ပြီးတော့ကိုတိုင်ကဒီဟာသားနဲ့ပတ်သက်ပြီးတော့ရမ်းရမှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ကားတွေမှာပြိသက်ကြည့်လို့ရှိရင်အဲ့လိုတကယ်ရီးအောင်အဲ့လိုမျိုးလေးဖြစ်အောင်စ조사နေရပေါ့အခုအပြင်မှာတော့ခါတဲ့ငြိမ်လိုက်ပြီငြိမ်လိုက်ပြီဆိုတာတကယ်ကြည့်တဲ့အခါမှာအဲရော့မှာဆိုလို့ပေါ့ပေါ့ပါပါပဲနေတယ်ဟိုလည်းမေ့စရာအကြောင်းလည်းမရှိပါဘူးမေ့လည်းမေ့တော့မှလည်းမဟုတ်တသက်လုံးကိုရီးယားဟိုဒါကိုရဲ့ငယ်ဘဝတွေကိုရဲ့ပုံရိပ်တွေလူတိုင်းမမေ့နိုင်ဘူးလေကိုရဲ့မိသားစုဖြတ်သန်းလာခဲ့ရတယ်တချို့ဆိုရင်ရင်ထဲမှာတော့ရှိတယ်အဲတချို့ကြတော့အပြင်မှာထုတ်မပြောတာပဲရှိတယ်ရင်ထဲမှာငါငယ်ဘဝဘလို့တွေဖြတ်သန်းခဲ့လဲဆိုတာရှိကြတယ်ပေါ့နော်ကျွန်တော်တော့အခုချိန်ထိငယ်ဘဝမေ့ဖို့ဆိုတာလုံးဝမဖြစ်နိုင်သေးပါဘူးဟာအရင်ကစင်းရတဲ့ဘဝပေါ့စင်းရတဲ့ဘဝမင်းဝန်ထမ်းလောက်ရတဲ့ဘောကအခုတော့ကိုတိုင်းဒါအဲချိုးချိုးသားသားနဲ့ရှေ့ဆက်ရှောက်အောင်မဲ့ဘောကိုရောက်လာပြီပေါ့နော်ဟောနှစ်ဘောလောက်ရှိတယ်အခုမှငယ်သေးရဟောဘောတွေကြမပြောတတ်တော့အဲဘယ်လိုလဲဆိုတော့ဒီအောင်မြင်မှုဆိုတာတော့ကိုတော့မခံယူထားသေးဘူးပေါ့နော်အခုမှချိုးသားသေးတော်တော်ကုန်ပြီပါတယ်ဘာပဲဖြစ်ဖြစ်ကိုတက်နိုင်တဲ့လောက်လုပ်ပေးရတာကိုအရင်ချိန်နဲ့တဲ့ဘောလေးပေါ့အဲကိုမိသားစုအဖေနဲ့မေကိုကျွေးမွေးဆောင်ရှောက်နိုင်တဲ့အိမ်မက်ပေါ့အဲ့တခုပဲမက်ခဲ့ဘူးလားတခြားဟာတွေတော့မမက်ခဲ့ဘူးအာနောက်ထပ်ဒီရှိမှလားကြော်ညာတွေလားကြော်ညာတွေကတော့အဲ့ဟိုဟာမြမဩပါရေရွှေပြည်နန်းကြော်ညာရေပြီးလို့ရှိရင်အဲ့နောက်ထပ်ရုပ်ရှင်ကြီးတကားပေါ့နော်
အဲ့ဒါလက်ခံလက်မခံရသေးဘူးเนาะဇန်ညွန်းဇန်ညွန်းကဖတ်တုံးအဲ့ဒါလေးတွေပေါ့เนาะအဲ့ဒါလေးရပြီးလို့ရှင်အဲ့ဒီနယ်ဝဲတွေဖြောဖြေးသွားဖို့ရအဲတော်တော်ဟိုနောက်2020အထိကိုတချို့အရာလေးတွေပေါ့เนาะလာငှားထားတဲ့လူတွေအများကြီးရှိပါအဲ့ဒါလေးတွေလုတ်ဖို့ရှိပါရှင့်မိမရန်ချာဟုတ်တယ်ဒီဇိုင်နာတွေကဆင်ပေးလွတ်လိုက်မိမဆန်ဆန်လေးနေအိမ်လေးရှိရှိလေးနေလို့အဲ့လိုပြောလို့သမီးတို့ချစ်ပြီးကြတဲ့ပရိသတ်တွေအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေအခုလိုလင်းမင်းကအခုလိုလာမေးတဲ့ Sky Net ကိုလည်းကျေးဇူးများတင်ပါတယ်ရှင် Thank you ပါ Sunday ကိုလည်းကျေးဇူးများတင်ပါတယ်ရှင်